الحمد لله والصلاة والسلام على رسول الله ما بعد. يجرون تنبيه سيزيارة إمام التحاوي تنبيه هذا إمام أبو حنيفة إمام مالك إمام شافعي إمام أحمد بن حنبل هذه إمام جيرية لقاء أهل السنة والجماعة أكيدا قرآن حديثنا نا لو سيدنا ميشي للرحمن ياو لكن أنا أجي شيلو بيوله فترة كاني أكيدا يو تنبيه على هذه باي شاكو جنو سلبنا تنبيه ضمان تبالي مجرى لا يفنى ولا يبيد. لو جمعها كيفسي بيتون وما في مهوبود. لا يفنى ولا يبيد. الفناء والبيد بمعنى واحد، والمقصود لا يهلك ولا يزول. لو جمعها كيفسي ومجيبو تي بيسي سون نينا هلا هو شو ينجى لوما مشيدة أشيمشيدة ليس ثورة أمير جانشيدي من أشيمشيدة دي ينجرو تنبيا بيوابي ترى الأول شمعك ولا يريد إلا ولا يكون إلا ما يريد. الأول شمع أو شوني دي كبالوغا جيما بيرو نوندمو بوا مابو الله شمع أو شوني توية أسويا دو نايغانو جيما الله شمع ألو مشيبني باما مبجيو. الله شمع ألو شيرو أيادي أبشيكي الله شمع ألو شيرو أيادي بشيني الله جميع الوشيدو يا ما دالين شيلين نو هذه ثورة يوم نفسه ولكن الله يفعل ما يريد. جامع القرآن ما شيله سورة بقرة آيات نيا غازين توما لا شيله الله جميع يجوا يا مياغو الله جميع هابيلو موديل بدوما تعالوا مياغو الله جميع هاندا بيونا نجى بدوما مشيو. الله جميع يجوا بيزوجي بيجمع الله جميع ميجوا بيجيبو دي الله جميع يه نعيان روما الله جميع ألو مدوبنا تووغا الله جميع يه يجوا جابو جو بيروما دوانا لودا يلو أفان زعان تدوم تيا يلو دي الدنيا ما لو هم شيء غير أتوقعني اليوم يازوا شيء. سورة هذه جامو دي جينا جنا تنبيا بيدوا بيبشر. الأول شيء ها أمير جانشيني ده أسامشي أسومشي ثورة فانسين شيء بشر أدوا جاو دي لوكاجي ها مشيلة نياني شيلا نا بعدين هذولو ألو دكورو عشان تباعا ما فانسينو سلوشين يسجع ولا يفيلا ده بما جامشيو تياوياوغا هو صارغا تلو يال الله شيمياغو دازو بدوغا فانسينا الله شيمياغو بدوغا فانسين ده سورة شيء بيبو ده تمانويا سلسلة باتين بيرو مونهالة سلوشين ميه غاونه ما أدي دويكو وينابي سلوشين أعوذ بالله من الشيطان الرجيم نو الله يتانو باني رحمت كرونا دواني بيجين كان الشيطان ميسا غواني جنو كلونغا إيلو الله سياني كلونغين تاوام الشيطان تبجي ودا الشيطان يوسوسا ميسا غواني غواني ما مغواني أجانسي تبجي لأي دو جاو خمياسي ما الله شمياغو بدو فانسين دلين سورة أدويكو تي خمياسي ما يولا تني أدي نودكو أبشيكا دينو صوركا دل دلو بيدوالي كميا أبي فاجاو كلي ممويلة لو ميا يودوالي صوركا تيا يودوالي فاجاو نسرو
န်ဆင်းရှင်ဆိုတာနော်အဖန်ဆင်းကမဟုတ်ဘူးသူများဖန်ဆင်းလို့ရဘူးဖန်ဆင်းခြင်းကိုခံရတယ်ဆိုကြတဲ့ဒါကအနိစ္စပဲပျက်စီးမဲ့အရာမွေးခြင်းဟာတဲ့တည်ခြင်းရဲ့ပရမအစနော်စတွေ့ပြီဆိုလို့ရှိရင်ခွဲခွာရမယ်ဆိုတဲ့အစပဲခွဲခွာရမယ်ဆိုတဲ့အစဆိုတော့ကျွန်တော်တို့ဒီသဘောတဘာဝတွေကိုကျွန်တော်တို့ကနားမလည်ဘူးသဘောမပေါက်နော်နောက်တစ်ခုကျွန်တော်ပြောအလောင်းရှင်မြတ်ကိုဖန်ဆင်းတဲ့အရှင်နောက်တစ်ပါးရှိပါတယ်လို့ကျွန်တော်တို့ပြောရင်ဒုတိယအဲ့ဒီအရှင်ကိုရောနောက်တစ်ပါးကဖန်ဆင်းတယ်နောက်တစ်ပါးကဖန်ဆင်းတယ်နောက်တစ်ပါးကဖန်ဆင်းတယ်ဆိုပြီးတော့စောရကတက်စရာဖြစ်မလာဘူးလားကဲဖန်ဆင်းခြင်းကတပါးကိုတပါးဖန်ဆင်းလေရှိစေကာလပဲသွားနေတယ်ဆိုလို့ရှိရင်ဖန်ဆင်းနေဘယ်ကနေရောက်လာဖန်ဆင်းကံနေဘယ်ကနေရောက်လာဖန်ဆင်းကံနေဘယ်ကနေရောက်လာဖန်ဆင်းခြင်းနေတပါးကိုတပါးဖန်ဆင်းနေစေကာလပဲဆိုလို့ရှိရင်ဒီလူကြီးဒီနတ်တွေဒီတောတွေတောင်တွေရေတွေမြေတွေမိုးတွေမီးတွေဘယ်ကနေရောက်လာဘယ်သူဖန်ဆင်းလာဘယ်သူဖန်ဆင်းလာလဲဆိုတော့ဖန်ဆင်းရှင်တွေတို့တပါးကိုတပါးဖန်ဆင်းနေစေကာလပဲဆိုလို့ရှိရင်ဒီဖန်ဆင်းကနေဘယ်ကနေရောက်လာဆိုတော့ပရမအချက်ကအူဒူဘီလာဟီမီနရှိုင်ጧန်ရဂျီမ်ဒါတော့စိတ်ရှိုင်တန်မိတ်ဆာကောင်ရဲ့အနောက်ရှဲလို့ပြောကြလို့ကျွန်တော်တို့အဲ့ဒီအတွေးကိုအဲ့ဒီအနေနဲ့အဆုံးသတ်လိုက်နောက်တစ်ချက်ကခဏပြောသလိုအဖန်ဆင်းခံနေကျွန်တော်တို့ရှိမှကျွန်တော်တို့တွေ့နေတယ်မြင်နေတယ်ဆိုတော့ဒါကတော့ဖန်ဆင်းခြင်းတစ်ပါးပါးကဖန်ဆင်းလိုက်တဲ့အတွက်ကြောင့်ဘယ်အပါလဲအဲ့ဒီအပါလဲကိုခင်ဗျားလူကမွေးတယ်လူကမွေးတယ်ဆိုတော့အလောင်းရှိမြတ်ကိုလည်းတမန်မွေးမယ်လို့ထင်တယ်ဆိုတာနော်ကဲကောင်းပြီကျွန်တော်တို့လည်းအမွေးခံရတယ်အလားလည်းအမွေးခံရတယ်ဆိုလို့ရှိရင်အားလုံးမွေးခြင်းခံရတဲ့လူကထဝရမမြဲဘူးအစမရှိဘူးခဏပေါ်လာတယ်ပြန်ပြက်စီရဒီလည်းပဲအားလုံးကအရင်မရှိဘူးခဏမွေးလာတယ်အခုပြန်ပြက်စီရမယ်လူကြီးပဲဆိုလို့ရှိရင်နောက်တစ်ယောက်ကိုဖန်ဆင်းပြီးတော့မှမွေးမြူဟာလာဖန်ဆင်းမွေးမြူထိမ့်သိမ့်ဆောက်ရှောက်စီမံခန့်ခွဲတဲ့အရှင်ကြီးတစ်ပါးမရှိဒီစัจ java ကြီးကဘာမှဖြစ်လာပြအကြောင်းကိုမရှိဘူးအဲ့ဒီအတွက်ကြောင့်ကျွန်တော်တို့เนาะအဓိကထာဝရနှိစ္စထာဝရအရှင်ကိုသာကျွန်တော်တို့ဟာတာရောစဉ်ထားပြီးတော့မှเนาะတွေ့ဖဲပြီးတော့မှကျွန်တော်တို့သွားမယ်ပုဂ္ဂိုလ်ကဘာလို့လဲလာယဖနာဝလာယဘီခိုင်ယူမွန်အရာတိုင်းကိုเนาะတီမြဲအောင်ပြုလုပ်ပေးနိုင်တဲ့စွမ်းအားရှိတဲ့နှိစ္စထာဝရဖရာသခင်ကိုကျွန်တော်တို့ကံမတာလေအမြဲရှိနေတဲ့အရှင်ကိုကံမတာလေကျွန်တော်တို့လည်းအမြဲเนาะထာဝရငြိမ်းချမ်းမှုကိုကျွန်တော်တို့ရအဲ့ဒီမှာဂျာမတ်ကုရ်အာန်နဲ့အစ္စရာဟိမ်နဲ့ဆလမ်ကဗာပြောလို့ဆိုတော့ညရောက်လာတော့တဲ့ကျဲဒီကိုတွေ့အဲ့ဒီမှာအစ္စရာဟိမ်ဆလမ်ကပြောတယ်ဒါကတော့ကိုးကွယ်ရာအရှင်ကြီးပဲတဲ့နော်ပြန်ပြောက်သွားလာထွက်လာတယ်ပြန်ပြောက်သွားနီကြီးထွက်လာတယ်ဒါတော့ဟာအကြီးဆုံးဖရာပဲဆိုပြီးတော့မှပြောတယ်နေလဲပြန်ပြောက်သွားတော့အစ္စရာဟိမ်ဆလမ်ပြောတဲ့စကားတခုတော်တော်လေးကိုစိတ်ဝင်စားစရာကောင်းတဲ့ဂျာမတ်ကုရ်အာန်ထဲမှာကျွန်တော်ဖတ်ပြ فلما أعوذ بالله من الشيطان الرجيم فلما جن عليه الليل رأى كوكبا
قال هذا ربي فلما أفل قال لا أحب الآفلين မဒီမြဲပဲနဲ့ခဏပေါ်လာခဏလေးပြန်ပြောက်သွားတဲ့အရာတွေကိုငါစိတ်မဝင်စားဘူးဟာငါဖယားသခင်တို့မသိဘူးငါအဲ့လိုခဏလေးပေါ်လာပဲခဏလေးပြန်ပြောက်သွားတဲ့နော်ပြက်စီးသွားတဲ့ခဏလေးကဟိုလာပြီးတော့မှလက်ကင်ပြီးတော့ခဏလေးလက်တွဲဖြုတ်ပြီးတော့ပြန်ပြောက်သွားတဲ့အရာငါစိတ်မဝင်စားဘူးပါတဲ့ဒါဖယားမဖြစ်နိုင်ဘူးဒါဖယားမဖြစ်နိုင်ဘူးဒါကိုယ်ကွယ်ထိုက်တော်ချင်းမဖြစ်နိုင်ဘူးလို့ဆိုရရအနာနော်Surah 6 ayat နော်96မှာအလောရှိမြတ်ဟာဣဗရာဟိမအလိုင်ဆလမ်ရဲ့ဒီအတွေ့အခေါ်အရန်စိတ်ဝင်စားစရာကောင်းတဲ့သဘာဝကြနော်ကျွန်တော်တို့လက်တွဲတဲ့နောက်ဆုံးကျွန်တော်တို့လူသားအချင်းချင်းတော့မှဒီလောကမှာလက်တွဲသွားမယ်လို့ဘဝအတူရှင်တွဲသွားမယ်ဆိုတော့ဇနီးမောင်နှံတွေတော့မှငါမင်းကို6လကြာရင်ပြေးသွားလိုက်မယ်ဒီသဘောတူလားဆိုလို့ရှိရင်ဟာယူနေတဲ့မိမပဲစိတ်ဝင်စားတယ်ယူနေတဲ့ဒီယောက်ျားပဲစိတ်ဝင်စားတော့အမြဲလက်တွဲမသွားမဲ့လူမှစိတ်ဝင်စားဘူးနော်အလောင်းရှင်မြတ်ကနေဆာသာဝရအရှင်ဖြစ်တယ်ကျွန်တော်တို့ကအမြဲကြံနေခြင်းနဲ့အမြဲကျွန်တော်တို့နော်တိတ်ခါရှိတာယာစွာဒီဒုနီယာမှာရောအခရတ်မှာပါနိဗ္ဗာန်သွားခြင်းလေဆိုလို့ရှိရင်နေဆာသာဝရဖရာသခင်ဖြစ်တော်မူသောကိုယ်ွယ်ထိုက်တော်မူသောအလောင်းရှင်မြတ်ကိုကျွန်တော်တို့ကင်တွယ်မယ်ဆိုလို့ရှိရင်ကျွန်တော်တို့တာရောစဉ်ထားပြီးတော့မှတွေ့ဖက်ပြီးတော့မှသူ့ရဲ့အမိတ်ကလေးကိုနာခံမယ်ဆိုလို့ရှိရင်သာဝရအောင်မြင်မှုကျွန်တော်တို့ရမယ်နိဗ္ဗာန်မှာသာဝရစည်းစိမ်မှုကျွန်တော်တို့စံမြန်းနိုင်မယ်အဲ့ဒီကြောင့်ကျွန်တော်တို့အားလုံးကတော့ရှင်များအဲ့ဒီဂျန်နတ်ကိုဝင်ရောက်လာတဲ့ဆွမ်းပေးပါသေးပါဆိုတော့ဒါဝါနာအလ်ဟမ်ဒူလ illah ရဘ်ဘီလ်အာလမင်